ဒေသရှင်မေကလာဟာဒီနေ့မှကြာရောက်တဲ့မွေးနေ့မှာခဝဲကျံမျက်မမြင်ကြောင်းစိတ်တဒုက္ခကုသိုလ်ပြုအသင်းနဲ့နာမကျန်းဖြစ်နေတဲ့စာနယ်ဇင်းတွေအပါအဝင်နေရာခုနှစ်ခုကိုသွားရောက်ပြီးမွေးနေ့အလှအဖြစ်လှူဒန်းခဲ့ပါတယ်။ဒီအကြောင်းပြေဆုံးမှုတော့ MCN သတင်းထောက်ရင်မွေးရဲ့တင်ဆက်မှုကနေတွေ့မြင်ရမှာဖြစ်ပါတယ်ရှင်။ဒေသရှင်မေကလာဟာဒီနှစ်မှာကြာရောက်တဲ့မွေးနေ့မှာခဝဲကျံမျက်မမြင်ကြောင်းစိတ်ဒုက္ခကုသိုလ်ပြုအသင်းနဲ့နာမကျန်းဖြစ်နေတဲ့စာနယ်ဇင်းတွေအပါအဝင်လိုအပ်နေတဲ့နေရာခုနှစ်ခုမှာမွေးနေ့အလှဖြင့်အလှငွေ380ကျပ်တတီကိုမေလာနေ့ရက်နေ့ကရန်ကုန်မြို့ဘူအောင်ကျော်လမ်းမှာရှိတဲ့ New Era Hotel မှာကျင်းပပြုလုပ်ခဲ့ပါတယ်အဆိုတော်မေကလာဟာအသက်18နှစ်အရွယ်ကလေးကမွေးနေ့တိုင်းမှာအလှဒါနတွေပြုလုပ်ခဲ့တာဖြစ်ပြီးအခုလိုလိုအပ်နေတဲ့နေရာတွေမှာလှူဒန်းမှုတွေပြုလုပ်ဖို့ကိုလည်းသူ့အနေနဲ့အိမ်မက်စိတ်ကူးတွေရှိနေကြတာပါချင်းငယ်လုံနေကြအလှလေးပါပဲချင်းငယ်စိတ်ထဲမှာငငယ်လေးတွေကချင်းငယ်ရည်ရွယ်ချက်ရှိတယ်ငါအသက်ကြီးလာရင်ငါပတ်စံရှိရင်ဒါလိုလုပ်မယ်ဆိုတော့ရည်ရွယ်ချက်ငငယ်လေးတွေရှိတယ်ကိုတမအာဇီဝနဲ့နီလာနဲ့ရလာတဲ့ပတ်စံရလာတဲ့ခါကျတော့ချင်းငယ်အိတ်ထဲကနေချင်းငယ်တိတ်တက်တဲ့ရည်ရွယ်ရဲ့ဆက်ပါချင်းငယ်လှူလာခဲ့တဲ့18နှစ်သမီးလေးရဲ့အစပြီးတော့ဒါပေမဲ့အဲ့တော့ဟိုအိမ်မှာလှူတာတို့ကျောင်းမှာသွားလှုပ်လိုက်တာတို့ရှိတယ်အခုနောက်ပိုင်းကျတော့ချင်းငယ်သဘောတရားတွေနားလေတာလေဟိုဘာမှလည်းမတီမျိုးဆိုချင်းငယ်သဘောပေါက်လာတယ်လက်ပြီးတော့ချင်းငယ်တို့ကပြည့်စုံနေဆိုပေမဲ့အရင်ပြည့်စုံတာလည်းမဟုတ်ပါဘူးမပြည့်စုံဘူးလည်းပြောလို့မရပါဘူးချစ်ကြတဲ့နေကြတဲ့လူအများကြီးရှိတယ်အဲ့ဒီချင်းငယ်တက်တနာတာလေအဲ့လိုဖြစ်တာချင်းငယ်ငငယ်လေးတွေကအဲ့တော့ငါပတ်စံရှိလို့ရှင်ငါပြေးမယ်ဆိုတော့စန္ဒာလေးရငငယ်လေးရရှိခဲ့တဲ့အကြောင်းချင်းငယ်အခုဟိုစုပြည့်တယ်ပေါ့မေဂလာဟာသူရရှိခဲ့တဲ့အမှုပညာကြီးတွေကသုံးမိုလ်တပုံကိုလှူဒန်းမှုအတွက်စုဆောင်းခဲ့တာဖြစ်ပြီးအခုလိုလှူဒန်းခွင့်ရတဲ့အတွက်လဲဝမ်းသာပီတိဖြစ်နေရပါပရိသတ်တွေရဲ့အားပေးမှုကြောင့်ရရှိလာတဲ့အမှုပညာကြီးတွေကမှအခုလိုလှူဒန်းခွင့်ရတာကြောင့်လဲဒီလူဟာပရိသတ်တွေရဲ့အလှဖြစ်တယ်လို့လဲဆိုပါတယ်ချင်းငယ်အလှကူလှုပ်ချင်ဟာနောက်ကလေးတွေချင်းငယ်တို့ကနေငယ်တဲ့ကလေးတွေ next generation လေးတွေတည်သွားတဲ့အခါကျတော့အချာအပြော်ပေါင်းမှလုပ်နေတဲ့အစားတနိုင်တပိုင်းလေးပေါ့တမီးရဲ့အများကြီးလူမှုလက်ချင်းမပြောပါဘူးမရှိတော့ပဲလူတိုင်းလည်းမနော်ရှိတာလေးနဲ့ share လုပ်လိုက်ရင်မကောင်းဘူးလားအင်ဂျီရှင်တချို့အင်ဂျီလေးပေးလိုက်ရင်မကောင်းဘူးလားအစားတွေအများကြီးရှိနေသူတို့တခုနှစ်ခုပဲပေးလိုက်ရင်မကောင်းဘူးလားဒီတိုင်းထိုင်ပုတ်သိုးသွားမှာပဲအင်ဂျီဝစားတွေကြိုင်ထိုင်ရင်ပိုတက်သွားမှာပဲတမီးအဲ့စစ်ကိုချင်းကြီးကထားခဲ့တဲ့အကြောင်းအခုထီးလာတဲ့အချိန်မှလည်းချင်းကြီးပြန်ပြီးတော့သူအကျိုးတဲ့သူအကြောင်းဒီလိုပြေးချရာဖြင့်တစ်ဖက်တလနေလဲချင်းငယ်ကိုကူညီမဲ့လူတွေတစ်ဖက်တလနေလဲချင်းငယ်အဆင်ပြေပါတယ်မေခလာဟာပြီးခဲ့တဲ့မွေးနေ့တုန်းကလည်းလိုအပ်တဲ့နေရာတွေမှာအလှငွေ52သိန်းကိုလှူဒန်းခဲ့တာပါဒါအပြင်လိုအပ်ချက်တွေရှိနေတဲ့နေရာတွေကိုလည်းဆက်လက်လှူဒန်းပေးသွားမှာဖြစ်သလိုနောက်ကင်ဒေသကိုလည်းတွားရောက်လှူဒန်းမှုစီစဉ်နေရာလည်းဖြစ်ပါရဲ့ရှင်